ကျွန်တော်တို့အပေရန်ပုံငွေကိုကန်ဆာမေယောင်ချက်ချက်အစီအစဉ်ဖြစ်ပြုလို့ရှာဖွေတော့မှာဖြစ်တဲ့အတွက်နိုင်ငံတကာရောက်မြန်မာပြည်သူပြည်သားများအားလုံးဝေယူအားပေးခြင်းဖြစ်ပူးပေါင်းပါဝင်ပေးကြပါရန်အထူးသတ်တုံးဆောင်လိုက်ပါရန်ဒီမှာဆွေးနွေးရတော့လဲချော့ဖြစ်ပါတယ်သူကြဆွေးနွေးရတော့စမတ်ဖုန်းဖိုက်ချစ်ဖြစ်ပါတယ်တတိယဆွေးနွေးရတော့စမတ်ဖုန်းဖြစ်ပါတယ်အခြားဆွေးနွေးရတော့ဝေဒါ
Ja, Bikram EP, DCI Pitch Go, Julian Light and Follow Lokta Jayan, Hitta Yekha Apare, Alu Hojisu Devarishin.